နောက်ဆုံးတော့ငါရဲ့ဘဝကနောက်ဆုံးတော့မင်းရင်ခွင်နောက်ဆုံးတော့ငါရဲ့အချစ်တွေတယောက်ထဲသောဖူးစာရှင်ရာရာမြဲတမ်းနောက်ကျပြီးတော့အထီးကျန်နေတဲ့ဘဝတစ်ခုမိလျံတဲကနိုးထရအောင်အသိဉာဏ်နဲ့စိတ်စားသူဘဝတွေကအနေထားမတူပေမဲ့ဘတော်မှပြစ်ချမသွားဘူးမင်းကငါအတွက်သစ္စာထားသူမင်းကကောင်းငင်ငါကြွေချသူအမောင်လူတဲကအလင်းတစ်ခုပေါ်မင်းရဲ့ချုံမြိန်တဲ့အချစ်ကန်တာရလို့ငါရဲ့ဘဝအတွက်အေးမြတဲ့ Oasisမင်းသိတဲ့အတိုင်းပါပဲအကုန်လုံးတော့မပြည့်စုံဘူးပေါ့ဒါပေမဲ့နှစ်ယောက်တူတွဲစွန့်စားမဲ့အတွေ့အကြုံတစ်ခုနော်လူတွေကတွေ့ဆုံကြုံကွဲလောကရဲ့နိယာမှာသဘောနောင်လာမဲ့ယတုအဆက်ဆက်ငါရဲ့အနာမည်ရှိမှလားပြောငါဒီမှာမင်းနန္တာပေါ့ရှင်မွေနှုံးမင်းစန္ဒာရောဒါမှမဟုတ်ပုံမြင်တဲ့ကခွန်ဆမ်လောနဲ့နန်းဦးပြင်နော်ကန်ွယ်မြောက်အချစ်တွေလိုမျိုးငါတို့ရဲ့အမှတ်တရတွေပေါ့စိုးခဲစီမြဲစီမင်းနဲ့ငါလက်ထပ်ပြစီတော့ Hey ဘာဖြစ်ဖြစ်ချင်မဲ့နေလေငါချောင်း